ီနေ့တွေ့ဆုံပွဲလေးကိုကျွန်တော်အခက်ခဲဒုက္ခတွေကြားကအားကျွမ်းတဲ့တက်လာပြီးတဲ့အတွက်ကျွန်တော်ပြည်သူတွေသူပဲကျေးဇူးတင်ပါတယ်ကျမတို့ရောမဆီအဆသာရနေစက်ခံအဲ့လိုရဲပြီးကြတော့တမီးတို့စီမှာရေရှားနေတဲ့အတွက်အကြောင်းမဝင်နိုင်သေးဘူးပေါ့နော်ဟိုလက်နဲ့ဒီကခါကြတဲ့အတွက်အဲ့မှာဒီကိစ္စရဲ့မျိုးတွေပြည်လဲအောင်ဖြည့်ရှင်းနိုင်မယ့် platform တစ်ခုလည်းကျမတို့ညှိနှိုင်းတင်ပါတယ်ဝင်းကျူတို့နဲ့မှတ်ထားရုံနဲ့ဒီရအောင်ခင်ဗျာကြီးကျွန်တော်တို့ကဒီဘက်မှာတော်တော်လေးလိုပါတယ်ခင်ဗျာကျွန်တော်တို့ရဲ့အနာဂတ်မျိုးဆက်တွေအာနာရှင်စနစ်ဆိုတံကိုနောက်ထပ်တစ်ခါဘယ်တော့မှမကြုံတွေ့ရလေအောင်ဒီတော်လိုင်းရာဘလောက်ပဲခက်ခဲကြမ်းတမ်းပါစေမလျော့သောဆွေးနဲ့ကျွန်တော်တို့အတူတူကဆက်လက်ကြိုးပမ်းသွားကြရမှာဖြစ်ပါတယ်ကျွန်တော်တို့ရောဒီပြီးခဲ့တဲ့မိစုခံတဲ့အဲစာဝတ်နေရတာအထိကအခက်ခဲရှိတယ်ပေါ့ဒီစာဝတ်နေရအခက်ခဲရှိတဲ့ကျွန်တော်တို့ဇေဘူးတွေအတက်နိုင်လို့အခုဒီပြီးဖို့ပဲကျွန်တော်ပြပြတော့ပါမယ်ဒုတိယကတော့ကျွန်တော်တို့စစ်ဆောင်နှခံမှာကျမရင်းပြီးကျမရင်းဆေးဝါးတယ်ဒီဘက်တော့ဒီကျမရင်းကျမရင်းဆေးဝါးကိုလည်းအတက်နိုင်လို့ဖြည့်ဆည်းပေးဖို့ကျွန်တော်တို့မြစ်တက်ရခံကြရမှာနောက်တစ်ခုကတော့ကျွန်တော်ရှင်းနှားလေးရောက်နေတယ်မိုးရည်ဖြစ်တဲ့အတွက်ဒီမိုးရည်တွေမှာလူနေသေးတွေကမိုးလုံနိုင်တဲ့အနေအထားကိုမရှိပါဘူးအဲ့ဒီမိုးလုံနိုင်တဲ့အနေအထားမရှိရင်ကျွန်တော်ဒီကြေးရွာတူတူကကျမရင်းအတွက်အဆူရွားဆုံးအခြေအနေကိုဟိုရောက်လဲရောက်နေတယ်ပေါ့လေအဲ့ဒီအတွက်လည်းကျွန်တော်တို့ဘက်ကဒုဝတ္တတွေကိုအတက်နိုင်ဆုံးဖြည့်ဆည်းပေးပါလို့မြစ်တက်ရခံအတင်းပြလို့ပါမယ်အခြားအကြောင်းအရာကတော့ကျွန်တော်ကလေးတွေပညာသင်ကြားတဲ့စာကိုရန်နာထားတာဖြစ်တဲ့အတွက်ကျက်တဲ့ပညာတရားနိုင်ဒီကိုလည်းဒီအတတ်နိုင်ဆုံးအခုကြည့်ပြပါလို့ကြေးရွာရဲ့ကိုသာကျွန်တော်တို့လင်းပြလို့ပါလေမြားကျွန်တော်တို့ဝင်ကြီးဌာနကနေတင်လေစီစဉ်ပေးဖို့ရန်နေရှိပါတယ်အဲအဓိကတော့ဒီဝင်ကြီးဌာနစီကိုကျွန်တော်တို့ပေးပို့နိုင်ဖို့ရန်အတွက်ပေါ့နော်ဒီပြည်ပြည်ပြည်သူတွေကိုကူညီပေးဖို့အဲဒီဒါဆန္ဒတာဝန်ခံနေပေါ့နော်ဒေသခံတာဝန်ခံနေတင်ဒီစင်းတွေကိုပေးပို့ပေးဖို့ရန်အတွက်ကွန်မြူနတီရက်ခံပါတယ်အဲကျွန်တော်တို့ဘက်ကနေလည်းဒီတာဝန်ခံတွေကနေတင်ဆရာဆရာမတို့စီကိုဆက်သွယ်ပေးဖို့လည်းဆက်လက်စီစဉ်ဆောင်ရွက်ပေးသွားမှာဖြစ်ပါတယ်ဒါလို့ကျွန်တော်တို့အဓိကဒေသချက်ပေါ်လို့ပြောပြရလို့ပါလေကျွန်တော်တို့ကတဲ့ကြောင့်ပါဒီဆိုရင်ကျွန်တော်တို့ဒီဘီလူတွေကကျွန်တော်တို့ကကျွန်တော်တို့ရွာအနေထားနဲ့ဆိုရင်အင်ဂျီအားဖြင့်ကျွန်တော်တို့85ရင်းလောက်ရှိတယ်လူရင်းနဲ့တွက်မဲ့တက်ပြီးတော့ပြောမယ်ဆိုတော့160ပတ်ဝန်းကျင်ရှိတယ်အဲ့တော့ကျွန်တော်တို့မှာပစ္စံတဲဆိုပြီးတော့ကျွန်တော်တို့ဒီရက်ရွာကရမိရဖာတင်နေကျွန်တော်တို့ဘီလူတွေဝိုင်းဝန်းပြီးတဲတလုံးစောက်ထားတာရှိအဲ့တဲ့ကလည်းကျွန်တော်တို့ကခက်ခက်တဲလေးနဲ့နေတာဆိုတော့ဒီတရွာလုံးပြီးပါရှောင်းရတဲ့ခါကြတော့ကျွန်တော်တို့မှာစစ်ဆောင်တဲ့အရိကလိုအပ်ချက်ဖြစ်ကျွန်တော်တို့ဒီတွေ့ရတယ်ပေါ့တော့ပြီးခဲ့တဲ့ကျွန်တော်တို့စစ်ကြောင်းလာတော့လည်းကျွန်တော်တို့ရှောင်းရတယ်8ရက်လောက်ရှောင်းရတယ်8ရက်လောက်ရှောင်းရတဲ့ခါမှာဘာသွားပြီးတော့လိုအပ်ချက်ကတည်ရလဲဆိုရင်လူကြီးရများတဲ့ခါကြတော့ကျွန်တော်တို့စောက်ထားတဲ့တဲလေးနဲ့ဘယ်လိုလဲအဲ့တော့ဟိုတက်ငယ်တဲ့တက်ကြီးတဲ့သူတွေကတော့ဆင်ပေါ်လေးမှာကျွန်တော်တို့ထားတယ်တက်ငယ်တဲ့သူတွေကတော့ကျွန်တော်တို့ဒီအရိပ်ပေါ်တော့တစ်ခုခုစစ်ဆင်းနေရှိတဲ့နေရာလေးမှာကျွန်တော်တို့ဒီသီးသန့်ထားအောင်ပါတယ်။ဒါပေမဲ့ဟိုလူအချက်ကဘာအဲ့နေရာမှာဘာပြောပြီးတော့သိရလဲဆိုတော့အသက်ကြီးတဲ့လူတွေကကျွန်တော်တို့စစ်ဆောင်ရတာကြာတော့ကျွန်တော်တို့ကသူ့ရဲ့မိသားစုဖြစ်တဲ့ခါကျတော့အဓိကကျွန်တော်စစ်ဆောင်နေတာအဲ့မှာပြောပြီးတော့လူအချက်ကိုကျွန်တော်မြင်ရတယ်။အဲ့တော့အခုကျွန်တော်တို့အနေနဲ့ဟိုရွာအနေထားနဲ့ကြာပြန်တော့လဲလက်လုံးနဲ့စားရည်ဆိုတော့သိသိအစမပြေတဲ့ခါကျတော့အဓိကကျွန်တော်တောင်းဆိုချင်တာကတော့ဒီစစ်ဆောင်နေတဲ့အတွက်ပေါ့လေဒီဖြစ်နိုင်မယ်ဆိုရင်ကျွန်တော်အားအလေးကိုလည်းကိုကူညီပေးကြပါတယ်โอเคပြီးလို့ရှိရင်တော့လေအဓိကတော့ကုန်ကျစရိတ်ဖြစ်ပါတယ်အဲစီပေးရှောင်ဦးရေအဲဘလောက်ဆိုတာသိရတယ်ဆိုရင်အဲတွက်ချက်မှုပုံစံတွက်ချက်တိုင်းတဲ့ပုံစံကိုကျွန်တော်တို့လူသားစာနာတာဝန်ခံနဲ့တိုင်ပင်ပြီးတော့အပြင်စင်နာမျိုးလုပ်ဆောင်လို့ရတယ်ဒီ၍ဆရာတို့ဆရာမတို့ဘက်ကလိုအပ်ချက်ရှိရဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီလူသားစာနာတာဝန်ခံနဲ့တွဲချပြီးလုပ်ဆောင်လို့ရတယ်ဆိုတော့လည်းပြန်လည်ဖြေချလို့ပါတယ်နောက်တစ်ခုကကျွန်တော်တို့ဒီစစ်ဆောင်သွားတဲ့နေရာမှာဆော့ဒနာဒီဦးကြီးတွေလည်းပြပြပြီးဖြစ်ပါတယ်အဲ့နာရွာ6ရွာလုံးမှာဆိုရင်ကျွန်တော်တို့စိတ်ဆောင်နေတဲ့ကာလမှာကျွန်တော်တို့ဒီတဲဆောက်ထားတဲ့နေရာလေးမှာဆိုရင်ရေကန်လေးရှိပါငယ်ငယ်လေးရှိပါတယ်အဲ့ငယ်ငယ်လေးကိုလည်းကျွန်တော်တို့ကပြန်ပြီးတော့ပြုပြင်မယ်ဆိုရင်ဒီလာမယ့်ကျွန်တော်မိုးတော့မှာကျွန်တော်တို့ဒီလာမယ့်မိုးတော့ကို
ဘုံမဦးမကြခင်မှာပြန်ပြီးတော့ပြင်ဆင်လိုက်မယ်ဆိုရင်အဲ့နားမှာစစ်ရှောင်းနေတဲ့လူအကုန်လုံးဒီမှာဂျင်းနဲ့ပတ်တဲ့ဂျင်းနဲ့ပတ်သက်တဲ့အားမျိုးမရှိတော့ဘူးဖြစ်မှာလေအဲ့ဒါလေးကိုလည်းကျွန်တော်ရေကန်ကိုပြုပြင်ဖို့ရအတွက်လည်းကူညီစေချင်ပါတယ်ဟုတ်ဟုတ်ကဲ့ခင်ဗျာကျေးဇူးတင်ပါတယ်ဟိုရေကန်တူးမဲ့ကိစ္စတော့လေရှေ့မှာလည်းတင်ပြထားသလိုအဓိကကတော့ကုန်ကျစရိတ်ပါပဲဒီကုန်ကျစရိတ်ကိုကျွန်တော်တို့ပေါင်းဆက်ပြီးတော့တွက်လိုက်နိုင်မယ်ဆိုလို့ရှိရင်တော့အမြန်ဆုံးကူညီပေးနိုင်အောင်ဆောင်ရွက်သွားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ကျောင်းနေမှာဆိုလို့ရှိရင်ဒီကျွန်တော်ကျောင်းမှာဆိုလို့ရှိရင်ကျောင်းသားအင်အားကအလဲစင်ဒီပဲကျွန်တော်တို့ဖွင့်တာကို380ကျော်နေပါခင်ဗျာဒီကျွန်တော်တို့ဝန်ထမ်းဦးရရတော့20ခုအဲ့ဒီမှာစီဒီအမ်မှာကကျွန်တော်တို့ညညာရေးစီဒီအမ်မှာက6ခုရှိတယ်ကျွန်တော်တို့ဗိုလ်လန်တီးယားကတော့ကျွန်တော်တို့ဗိုလ်လန်တီးယားထဲမှာကျန်းမာရေးစီဒီအမ်2ခုက2ခုနဲ့လက်ချောင်းဗိုလ်လန်တီးယား14ခုရှိပါတယ်ကျွန်တော်တို့ဒီဗိုလ်လန်တီးယားလေးတွေကတက္ကသိုလ်ဝန်ထမ်းအောင်ဒါသာစီဒီအမ်လေးတွေရောနောက်ပြီးတော့တက္ကသိုလ်သစ်စဲစီဒီအမ်ကြောင့်ကားနေပြီးတော့ကျွန်တော်တို့ပါဝင်ပြီးတော့ပူးပေါင်းပြီးတော့ထမ်းဆောင်နေရဖြစ်ပါတယ်ဒီနေ့တရားကြတော့ကျွန်တော်တို့ကတခုပြရတာကတော့ဒီမိသားစုကြီးအတွက်တက္ကသိုလ်ကြီးတွေတုံလာတဲ့အခါမှာကျွန်တော်တို့ဘက်မှာဒီတာဝန်ထမ်းဆောင်လာလေးတို့ရန်နာပြီးတော့မှသူတို့ဟိုဝန်သားအတွက်တခြားဒေသကိုကပြီးတော့ဘယ်လိုလေးတွေလုပ်ကြရလေးတွေရှိပါတယ်အဲ့ဒါမျိုးတွေအတွက်ဆိုလို့ရှိရင်ကျွန်တော်စဉ်းစားတာလေးတခုကတော့ဘောနော်သူတို့ဒီမြေပြင်ပညာရေးကျောင်းတွေမှာသူတို့တာဝန်ထမ်းဆောင်ရင်းနဲ့ကူညီဆောင်ရွက်ရင်းနဲ့သူတို့ရဲ့ပညာရေးဝန်သားအတွက်လိုအပ်တဲ့ဒီဖြစ်ပြီးကျင်တဲ့ဆန္ဒလေးတွေကိုကျွန်တော်တို့ကြောင်းနေရနေပြီးတော့မှတတ်နိုင်ဆုံးဖြည့်ပြီးနိုင်အောင်ထောက်ကပ်ပေးနိုင်မယ်ဆိုလို့ရှိရင်တစ်ဖက်တစ်လမ်းအနေပြီးတော့သူတို့တွေအဲကျွန်တော်တို့ဆွဲဆောင်နိုင်မယ်လို့ထင်ပါတယ်ကျွန်တော်တို့ဟိုငွေကြေးကဏ္ဍတွေမှာအဲတတ်နိုင်ဆုံးတော့ထောက်ကပ်ပေးမယ်လို့ကျွန်တော်တို့ပြည်စုံအောင်မထောက်ကပ်နိုင်တဲ့အတွက်သူတို့လေးတွေကအဲသူတို့ခက်ခဲကြီးတွေရှိတဲ့အတွက်အဲ့လိုမျိုးလေးတွေအဲကျွန်တော်တို့လုပ်ငန်းဝန်တာဝန်ထပ်ပြီးစမှန်ထမ်းဆောင်နိုင်တာလေးတွေရှိတဲ့ကဏ္ဍမှာကျွန်တော်ကတော့သူတို့ကိုပညာရေးနဲ့ပညာဝန်ဆောင်နဲ့ပေါ့နော်ဆွဲဆောင်မယ်ဆိုလို့ရှိရင်အဆင်ပြေနိုင်မယ်လို့ထင်ပါတယ်အဲ့လိုမျိုးပညာဝန်ဆောင်ဖြည့်ဆည်းဖို့ရာအတွက်ဆိုရင်ကျွန်တော်တို့မှအကြောင်းမှာကျန်းမာရေးပေါ့နော်အဓိကအဖြစ်လိုအပ်မှာဖြစ်ပါတယ်ဆရာဆရာမကြီးတွေအတွက်အင်တာနက်အဆက်ဆုံးတော့လောက်ပေါ့နော်အဲ့လိုလေးတွေဝန်သားတွေဖြည့်ဆည်းပေးနိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကျောင်းနေမှာပို့ပြီးတော့အဆင်ပြေနိုင်မယ်လို့ကျွန်တော်ထင်ပါတယ်ဆရာကြီးရဲ့ဆွေးနွေးချက်အပေါ်မှာပေါ့နော်ကျွန်တော်တို့လေပညာရေးဘုတ်တော်ဝန်ခံဆိုင်စမိုင်းတွေရှိပါတယ်ပေါ့နော်။ဆိုင်စမိုင်းတို့နဲ့အတူတူပေါ့နော်။ချိတ်ဆက်ဆောင်ရွက်ပေးဖို့လည်းဆောင်ရွက်ထားမယ်လို့လည်းကျွန်မကတော့ယူကြည်ပါတယ်။အဲဒီလိုမျိုးပေါ့နော်။ဒီလိုအပ်ချက်တွေကိုလည်းပဲဆရာတို့ဆက်လက်ပြီးတော့ချိတ်ဆက်ဆောင်ရွက်မယ်ဆိုရင်တော့လည်းပဲခုနကတုန်းကတင်ပြထားတဲ့အချက်လက်တွေကအချို့တော်တော်များများကတော့အဆင်ပြေသွားမှာဖြစ်ပါတယ်။ဒီမှာဆရာတင်ပြထားတာအချက်၃ချက်ရှိရပေါ့နော်။နံပါတ်၁ချက်ကတင်ထောက်ကူပစ္စည်းဆိုတဲ့နေရာမှာဆရာတို့အားလုံးသိကြမယ်ထင်ပါတယ်ပေါ့နော်။အော်ကျမတို့တနိုင်ငံလုံးရဲ့ပညာရေးထောက်ပံ့မှုတွေအဲမှာကျမတို့ဒီရဲ့မြေပြင်ခက်ခဲတွေရောပေါ့နော်ဒီ textbook ကိစ္စတွေကလည်းတော်တော်ကိုဟိုဒါအရန်ကြီးမားတဲ့စိန်ခေါ်မှုတစ်ခုအရက်အခက်ခဲတစ်ခုဖြစ်တဲ့အတွက်ကြောင့်ကျမတို့ကသွားနေတဲ့ပုံစံလေးတွေကနေပေါ့နော်ကျမတို့ဒီရဲ့memory stick တွေနဲ့ပေါ့နော်ကျမတို့ဒီလိုမျိုးလေးတွေပဲဖြန့်ဖြူးပေးရတာဖြစ်တယ်ဒါပေမဲ့မြေပြင်အခက်ခဲကလည်း internet မရတဲ့အခက်ခဲတွေရှိတဲ့အတွက်ကြောင့်မို့လို့ဒါကဟွာပေါ့နော်မျိုးနယ်တစ်မျိုးနယ်စီကနေပြီးတော့မှပြန်လည်ပြီးတော့ပူးပေါင်းဆောင်ရွက်ပြီးတော့မှစီမံခန့်ခွဲမှုကနေပြီးတော့မှဒါမျိုးပေါ့နော် textbook ကိစ္စလေးတွေကတော့အထိုက်အလျောက်ပေါ့နော်ပြည်လည်အောင်ဆောင်ရွက်နိုင်တဲ့နည်းလမ်းလေးတွေနဲ့ပဲသွားနေကြရတာဖြစ်တယ်ပေါ့ဒါကြောင့်မို့လို့ဆရာတို့အနေနဲ့အကြောင်းပညာရေးဘုတ်တွေနဲ့ဆွေးနွေးပြီးတော့ဆရာတို့ရဲ့ဒီလိုအခက်အခဲလေးတွေကိုဖြေရှင်းပေးမယ်ဆိုရင်တော့ဒီကိစ္စလေးကတော့အဆင်ပြေမှာဖြစ်ပါတယ်။ကျမတို့ပေါ့နော်ပညာရေးအနေနဲ့ထောက်ပံ့မှုပေးတဲ့နေရာမှာကျမတို့အကြောင်းသား90ကိုတသိန်းခွဲနှုန်းနဲ့ပေါ့နော်ကျမတို့ MOPF ရရတဲ့ပညာရေးအသုံးစရိတ်တွေနဲ့အဲကျမတို့ဒီလိုထောက်ပံ့မှုလေးတွေလုပ်ခဲ့တာကြီးလည်းရှိပါတယ်။ပြောရမယ်ဆိုရင်တော်လိုင်းကြီးကာလ3နှစ်ရောက်ခဲ့တဲ့အချိန်ကြီးကျမတို့ကတစ်ချိန်ပဲထောက်ပံ့ပေးနိုင်တဲ့အနေအထားလေးတစ်ခုရှိပါတယ်။ဘာလို့လဲဆိုတော့မြေပြင်ကျောင်းက6000ကျော် 8000 ကျော်ထိရှိရပေါ့နော်။ဒါကြောင့်မို့လို့ပါ။အဲ့လိုမျိုးထောက်ပံ့မှုလေးတွေလည်းပဲပေါ့နော်။ဆရာတို့မရသေးဘူး။ဟိုလိုအပ်ခဲ့တယ်ဆိုလို့ရှိရင်လည်းပဲကျမတို့ပညာရေးပုံနဲ့လည်းတစ်ချက်ပေါ့နော်။ဆက်သွယ်ပေးပါပေါ့နော်။ဒီကနေတစ်စင်းတို့ကနေပြပို့လာတဲ့ပုံမှာကျမတို့ပြန်လည်ပြီးတော့ဆောင်ရွက်ပေးမှာဖြစ်ပါတယ်။နောက်တစ်ချက်ကထောက်ပံ့မှုတစ်ခုကကျမတို့ဘလို့ရနေလဲဆိုလို့ရှိရင်စကိုင်းမကွေးအခွန်နေရနေပြီးတော့ဆရာခိုင်နှုန်းပေါ့နော်အရေးပေါ်ထောက်ပံ့မှုထဲကနေပြီးတော့မှကျမတို့လာခြင်းပေါ့ဟောလာခြင်းခွဲပြီးတဲ့ထဲကနေပြီးတော့မှကျမတို့မြို့နယ်တွေမှာမြေပြင်ကျောင်းပေါ့နော်ကျောင်းသားဘလောက်ရှိတယ်လဲအဲ့ဒီအပေါ်မှာတွက်ချက်ပြီးတော့ကျမတို့ပြပို့တာဖြစ်တဲ့အတွက်ကြောင့်
အဲ့တော့ဆရာဆရာမတို့အနေနဲ့ပေါ့နော်ကိုကျောင်းမှာရှိတဲ့ကျောင်းသား380ဆိုတဲ့စာရင်းကိုလည်းမြို့နယ်ပညာရေးဘုတ်တွေနဲ့ချိတ်ဆက်ပြီးတော့ဒီလိုစာရင်းလေးတွေတွင်းစီကြမှာတယ်။ဒါကြောင့်မို့လို့ဒီပေါ်ကနေပြီးတော့မှလည်းဆရာခိုင်တို့ထောက်ပံ့တဲ့နေရာမှာဒီတလမှာပေါ့နော်ဒီရဲ့အဲဒီမြို့နယ်ပညာရေးဘုတ်ဆရာဆရာမတွေကနေသင့်ပေါ့နော်ဆရာတို့ကျောင်းကအရေးပေါ်ဖြစ်နေဆိုဒါကိုလည်း prioritize ထားပြီးတော့မှအရင်ဆုံးထောက်ပံ့တာလို့ပေါ့နော်ဒီလိုတွေလုပ်နိုင်တဲ့အနေထားလေးတစ်ခုလည်းပဲဒါဆောင်ရွက်လို့ရပါတယ်လို့ဒါလေးလည်းဖြည့်ကြားလို့ပါတယ်နောက်တစ်ခုကဆရာအသက်တင်ကိစ္စနဲ့ပတ်သက်ပြီးတော့မှလည်းပေါ့နော်ဒီရဲ့ volunteer ဆရာမတွေဟာသင်ကြားသင်ယူမှုအပိုင်းတွေမှာသူတို့ရဲ့ဆရာအသက်တင် onceသာဖြည့်စည်းနိုင်ဖို့အတွက်ဆိုရင်တို့ကိုယ်တိုင်လည်းပဲသင်တန်းနေတက်ရောက်ရမှာဖြစ်ပါတယ်။ကျမတို့ဒီရဲ့ပေါ့နော်ဆရာအတက်နဲ့ပတ်သက်ပြီးတော့မှပေါ့နော်ဒီရဲ့ပညာရေးဘုတ်တာဝန်ခံတီနဲ့ဆရာဆရာမတီနဲ့ချိတ်ဆက်ပြီးတော့မှအလင်းတင့်တယ်လို့ပေါ့နော်ဆရာအတက်ပညာသင်တန်းနေလည်းပေးလျက်ရှိပါတယ်လို့ဒါကြောင့်မို့လို့လေဆရာတို့ဒီခု၃ချက်စလုံးရဲ့လိုအပ်ချက်တွေကိုဖြည့်စည်းပေးနိုင်ဖို့ရဲ့ကျမတို့စီလည်းစီးရင်စရာတွေ update စီးရင်တွေရောက်ပြီးတော့ဆရာဆရာမတို့စီကိုပြန်လဲထောက်ပံ့ပေးနိုင်ဖို့ဆိုလို့ရှိရင်မြို့နယ်ပညာရေးဘုတ်နဲ့ချိတ်ဆက်ပေးပါပေါ့မြို့နယ်ပညာရေးဘုတ်တာဝန်ခံဟာဆိုရင်လည်းကျမတို့ BE ထဲမှာလည်းပဲအဲ BE တာဝန်ခံအနေနဲ့လည်းပါဝင်နေရဖြစ်တဲ့အတွက်ကြောင့်မို့လို့အချိန်နဲ့တပြေးညီကျမတို့ကိုပြန်လဲတင်ပြပေးနိုင်တယ်နီလန်းလေးတွေလည်းရှိပါတယ်လို့ဒါလေးတော့ကျမဖြေကြပါစေဆက်လက်ပြီးတော့ချိတ်ဆက်ပြီးတော့ကျမတို့စီကိုဟိုပေးပို့ပေးပါလို့လဲမြစ်တာရက်ခံလို့ပါတယ်ဟုတ်အားလုံးကျေးဇူးတင်ပါတယ်ရှင့်ဟုတ်ကဲ့ဖိတ်ခေါ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာဟိုပေါ့နော်ဟိုအခုရှေ့ကဆက်မတယ်ကျွန်တော်တို့ဟိုပြည့်ပြည့်စုံစုံတော့ဒီသွားပြီးပါပြီကျွန်တော်ပရမတ်တစ်ချက်ဖြည့်ဆွတ်ပြီးတော့ဖြည့်ချင်တာကတော့ဒီအကြောင်းမှာပေါ့ဟိုဗောလန်တီးယားစီလီယံအကြောင်းသားတွေတို့သူတို့ကြောင်းဆက်တဲ့ဘုဟုကိစ္စတွေကဏ္ဍကိုလည်းကျွန်တော်ဖြည့်ဆွက်ပြီးတော့တင်ပြချင်ပါတယ်ဒီအူညီပြီးတော့ပေါ့ဒီစာတင်ပေးနေတဲ့အထက်မှာဒီစီရီယံကြောင်းသားတွေဗောလန်တီးယားလုပ်ပြီးတော့တင်နေဥစ္စာကတင်ကြားရေးနီးစနစ်အတွက်တော့ကျွန်တော်တို့ဆရာတက်ပညာကဏ္ဍဘက်ကဟိုကူညီပြီးတော့ဆောင်ရွက်ပေးနေတာဆင်မအဲ့တော့ဖြည့်သွားပြီဆင်မကျွန်တော်ကကြတော့အဲ့ဒီစီရီယံကြောင်းသားတွေကြောင်းဆက်တဲ့ဘုပေါ့နော်ကျွန်တော်တို့အစိမ့်ပညာကြောင်းသားတွေတက်ရောက်ဖို့အတွက်ဟိုဒုံဂျုံနဲ့နေရာမှာမိပြင်းကြောင်းဖွင့်တဲ့အစီအစဉ်တွေကဆောင်ရွက်နေတာရှိပါတယ်။ဒါလည်းနည်းနည်းလေးတော့ဟိုခက်ခဲတဲ့အနေအထားတော့ရှိပါတယ်မြင်။တကယ်လို့ချိတ်ဆက်ပြီးတော့တက်ရောက်ခြင်းတွေဆိုလို့ရှိရင်ကျွန်တော်တို့အစီအစဉ်ဆောင်ရွက်ပြီးမယ်ပေါ့နော်။တက္ကသိုလ်ကြီးအားလုံးပေါင်းပြီးတော့ Comprehensive University ဆိုပြီးတော့ကဏ္ဍပေါင်းစုံကဒီဆရာဆရာမတွေနဲ့မိပြင်းကြောင်းဖွင့်ဖို့စတဲ့ဆောင်ရွက်နေတာရှိပါတယ်။တကယ်လို့ချိတ်ဆက်တက်ရောက်နိုင်တယ်ဆိုရင်ကျွန်တော်တို့တက်ရောက်ပြီးဖို့စီစဉ်လုပ်ပြလို့ရပါတယ်။နောက်ဒုတိယတစ်ချက်အနေနဲ့ကတော့အင်တာနက်အခြေအနေပေါ်မှာမူတည်ပြီးတော့ကျွန်တော်တို့အွန်လိုင်းကနေပြီးတော့ဆက်လက်လေ့လာနိုင်အောင်ပေါ့။ဆက်လက်လေ့လာနိုင်အောင်ကျွန်တော်တို့ဒီဝိဇ္ဇသိပ္ပံတက္ကသိုလ်တွေအတွက်စုစည်းထားတဲ့မြမနွေဦးတက္ကသိုလ်ဆိုတာရှိပါတယ်။အဲတနိုင်ငံလုံးမှာရှိတဲ့ဝိဇ္ဇသိပ္ပံကျောင်းသားကျောင်းသူတက်ရောက်ဖို့အတွက်ဟိုစုစည်းပြီးတော့အွန်လိုင်းကနေပြီးတော့တောက်လျှောက်ခွင့်နေတာပါ။အခုဆိုလို့ရှိရင်ကျွန်တော်တို့ဒီဝယ်ပြီးတဲ့အတုတ်တွေအထိပါဟိုပါဝင်သွားပါပြီစိတ်ပညာဆိုလို့ရှိရင်လည်းစိတ်ပညာကတော့ကျွန်တော်တို့2021နှစ်ကုန်ပိုင်းတွေကဒီသက်ဆိုင်ရာဒီစိတ်တက်ကတူ၅ခုကစတင်ပြီးတော့ဖွင့်လေတင် जा ပေးနေတာဆက်လက်ပြီးတော့ဒီဘက်ကစိတ်ကြောင်းသားတွေပါဝင်လို့ရှိရင်လည်းကျွန်တော်တို့ချိတ်ဆက်ပြီးတော့လုပ်ပြလို့ရပါတယ်နောက်တစ်ခါကျွန်တော်တို့နီးပညာတက်ကတူတွေဘက်ကဆိုလို့ရှိရင်တော့နီးပညာတက်ကတူတွေဘက်ကတော့ကျွန်တော်တို့ online ကပဲအခုလေရှိတက်ရောက်နေတဲ့အတန်းတွေကို online မှာ registration လုပ်ပြီးတော့ internet ရတဲ့အချိန်တွေမှာလေ့လာပြီးတော့တောက်လျှောက်ပေါ့သင်ကြားသင်ယူမှုစင်စစ်မပြတ်ရေးအတွက်ဟိုစောင့်ရွက်ပေးနေတဲ့အစီအစဉ်လေးရှိပါတယ်ဒီပညာတက်ကတူတွေပေါ့နော်ကျွန်တော်တို့ computer တက်ကတူကတော့လောလောဆယ် platform ပြင်ဆင်နေပြီးတော့ short course ဘိုင်းကိုပဲလောလောဆယ်စောင့်ရွက်ပေးနေတယ်တကယ်လို့ computer နဲ့ပတ်သက်ပြီးတော့လည်းဒီလို short course တွေအတွက်ကိုစတင်ချိတ်ဆက်ထားမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ volunteer တင်ပေးနေတဲ့ကျောင်းသားကျောင်းသူဆရာဆရာမတွေအတွက်ကျွန်တော်တို့ချိတ်ဆက်ပေးပါမယ်။ဒါကတော့စိမ့်ပညာအတွက်ကိုချိတ်ဆက်လို့ရပါတယ်ကျွန်တော်တို့အစင်းနဲ့ဟိုချိတ်လိုက်လို့ရှိရင်အဆင်ပြေပါတယ်။ကျွန်တော်နဲ့လည်းအဆက်အသွယ်ရှိတော့ပညာရေးနဲ့ဟိုဆရာတို့တောက်လျှောက်ချိတ်ပေးပါပြီးဆရာမပြောတဲ့လိုပဲတော့သက်ဆိုင်ရာမြို့နယ်ဘုတ်တွေနဲ့အချိတ်ဆက်တကယ်လို့ပြတ်တောက်နေတာရှိလို့ရှိရင်ကျွန်တော်တို့ဒီချာချာလေးဟိုပြန်လေးချိတ်ဆက်ပေးပါ